ူပါမဘယ်တော့ထည့်လဲမေစုပဲထည့်လိုက်တယ်ကျမတို့ဟောဒီရောမှာမေစုထည့်လို့များလားမသိများတယ်မေစုပဲအများစုမေစုထည့်ကြတယ်ဘယ်တော့ပဲထည့်လိုက်လဲမေစုပဲထည့်တယ်မေစုထည့်တယ်အဘရောမေဟုတ်ကဲ့ဒီကကျန်တဲ့ပါတီတွေကလည်းဘာလို့ဖိအားပေးရပါရှိလားဒီလိုမျိုးမဲထဲတဲ့အခက်ခဏမှာလေဘာလို့ဘယ်လိုတည်လဲဒီနာဘီစုကြီးဆိုတော့ကျန်တဲ့ဘွေပါတီကလည်းသူတို့ဘယ်လိုချင်းရှိရလဲမလို့လဲအေးကြီးကြီးပါပဲဒီတိုက်ခံပြောတာဆိုတာမရှိပါရှိပါဟုတ်ကဲ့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 မမမမမမဘီစုကြီးအဖေမဲမဲထဲလေဘေးစုအဘေးတော့တည်လိုက်တာလေမနက်ကအစောကြီးဟုတ်ကဲ့ခင်ဗျာဟုတ်ကဲ့အမိုင်တို့မဲပဲဦးထည့်လဲမင်းကျမတို့မဲစုကဟုတ်ကဲ့ခင်ဗျာဒီမှာအလုံးမှာပါဘာလို့မရှိလဲမရှိပါဘူးခင်ဗျာလွတ်လပ်လို့မဲထည့်ရတာမှာရပါတယ်ခင်ဗျာမဲရုံနဲ့မှာဟောဒီမှာလွတ်လပ်မှုရှိတယ်ဆိုတာလေပြောပြောချင်းနဲ့တို့ကတို့ပဲတူတူချင်းနဲ့လွတ်လပ်မှုရှိပါတယ်ဟုတ်ကဲ့ဟုတ်ပါညီမလေးနဲ့မလေးနဲ့ညီမလေးရဲ့ဒီဖဲပါဒီမှာဘလို့တောင်းဆန်းဆောင်နေနေရှိမှာပြောင်းသူနဲ့မဲစမောင်းပါသူ NND ဘုမှာတရင်းနဲ့ပြန်ကြရေးတောင်းဆန်းဆောင်နေပါတယ်ညီမလေးကအဲ့မဲရုံမှာမဲရုံအခြေအနေပေါ့ဘလို့မျိုးညီမလေးတွေ့ကြုံခဲ့ရတယ်ဒီနေ့ကောင်းပါရဲ့ချင်းနေဘယ်ပါလဲညီမလေးသားစတိုင်းမော့စတိုင်းမော့ကြည့်ရမှာအခြေအနေပေါ့ကောင်းတယ်ပေါ့ဟုတ်ကဲ့ဘာမှဖိအားပေးမှုတွေမရှိဘူးပေါ့ရှိပါဦးကျွန်မပါတီကလည်းသူ့ပါတီဝင်တွေကိုလက်အခြေခံနဲ့ပြရတယ်ရှိတာမဲရန်ဒီမှာဒီထဲကိုထည့်ဖို့အတွက်အဲ့လေဟိုဟိုကျန်နိုင်မပေါ်သေးလို့တိရမလားအဲ့လေဒီလိုထည့်ဖို့အတွက်အဲ့လိုမျိုးတွေကိုလက်အခြေခံနဲ့ပြရတာရှိလားရှိပါဦးဟောအားလုံးအခြေအနေကောင်းတယ်ပေါ့ဟုတ်ကဲ့ကောင်းပါမဲရုံမှုတွေကတော့မဲရုံမှုတွေကိုမကျောင်းဥဒ္ဒရာတို့ကတရားမျှတမှုရှိလားရှိပါတယ်ဟုတ်ကျွန်တော်တို့ဒါပထမဆုံးမနေ့မိုးလင်းတာနဲ့ပေါ့6နာရီလောက်မှပို့လို့ရတာတော့ကျွန်တော်ရောက်တာနဲ့ပုံစံ73မှာကျွန်တော်တို့ကြိုတင်မဲဆင်းကိုကျွန်တော်တွင်းနေတယ်ပေါ့ဒါမဲ့ကျွန်တော်ဂျိုဒီမဲဆင်းကျွန်တော်မင်းရဘူးအဲ့မင်းရတဲ့အချိန်မှာကျွန်တော်မြို့နယ်အွန်လိုင်းရေးဖွဲ့ကိုလည်းအခုကျွန်တော်တင်ထားတယ်အခုမြို့နယ်ကကော်မရှင်ဥက္ကဋ္ဌလိုက်တာကျွန်တော်ဒါရိုက်တက်တိုင်းတာဒါရိုက်တက်တိုင်းတော့အခုလောလောဆယ်မှာတော့ကျွန်တော်ကြီးရကော်မရှင်ဥက္ကဋ္ဌကိုခေါ်ပြီးသူတို့ဆွေးနွေးနေကြတယ်ပေါ့နော်အခုလောလောဆယ်အဖြစ်အပျက်ကတော့ဒီလောက်ပဲပေါ့ကျွန်တော်တို့ကဘယ်လိုလဲဆိုတော့မဲအခုသူတို့ကဘာလာပြန်ပြောလဲဆိုတော့ဂျိုဒီမဲဥကြီး73ရှိတယ်ပေါ့အဲ့73ကိုဘယ်လိုလုပ်မယ်လဲဆိုဒီစီးရင်ကိုပဲသူကသိကျင်တယ် list ကိုကျွန်တော်ကတို့ကျင်တယ်ပေါ့ဒီ list ကဘယ်လိုလုပ်မယ်လဲဆိုကျွန်တော်စောက်ကြီးတရားနေပြီးတော့ဒါမှကျွန်တော်နှုတ်လို့ရတယ်ကျွန်တော်တကယ်လို့1980ရှိရှိတဲ့ကနေပြီး73နှုတ်မယ်ဆိုဒီဘယ်သူနဲ့မဘယ်သူနဲ့မနှစ်ဦးတွေထပ်တော့မှာကိုကျွန်တော်ဆိုးလို့ပေါ့နော်ဒီကိစ္စလေးကိုကျွန်တော်တင်ပြအောင်ပေါ့သူကအဲမဲဆွက်စီးရုံးမှုဆိုတာတခြားပါတီတွေကရှိပါတယ်အခုတက္ကသိုလ်ပါတီလို့ပြောဆိုဒီအကုန်လုံးပေါ့ဒီရှိမှန်းမဲစင်အကုန်လုံးကိုသူကဆိုင်တွေကတည်းကသူတို့ကိုယ်တိုင်လိုက်ရှာပေးတဲ့ဟိုနဲ့ပြီးရင်ဘယ်လိုဘယ်လိုပီးလို့လေးတွေပြောတဲ့ပိုင်းကြီးတော့ရှိတယ်ဒါကြောင့်မို့ခုနကကျွန်တော်တို့ကလည်းကျွန်တော်တို့ online အဖွဲ့3-4ရက်လောက်ကိုလွတ်ပေးပါတယ်ဒါပေမဲ့ကျွန်တော်တို့ကသိတိကျပေါ့ကျွန်တော်အဲ့အဝမှာတော့ကျွန်တော်သွားမနေဘူးအတိုင်း900အပြင်ဘက်မှာကြီးတဲ့အကုန်ကြီးတယ်ကျွန်တော်တို့အခုဗမာရှိလဲဆိုဒီမဲယုံကိုယ်စားလှယ်2ဦးရှိမယ်ကျွန်တော်တို့အပြင်ဘက်မှာဆက်သွယ်ရေးနဲ့ပြန်ကြိုင်းနဲ့ဆက်သွယ်ရေးနဲ့2ဦးလောက်ရှိမယ်အဲကျွန်တော်တို့အတွက်လုံခြုံရေးနဲ့2ဦးလောက်ဒီလောက်ကတော့ကျွန်တော်တို့6ဦးလောက်ကတော့ကျွန်တော်ထားတာပါဒါအတွင်းထဲမှာ2ဦးဆိုအပြင်မှာ4ဦးလောက်ပဲရှိမှာပေါ့နော်သူဒီမဲတွေကောက်တယ်သူဒီမဲယူပြီးတော့သူမတော်လည်းမလာနိုင်တဲ့လူပါလေကောက်ခွင့်ရှိတယ်သူကသွားနိုင်တယ်မသွားနိုင်မလာနိုင်တဲ့လူမကောက်ခွင့်နဲ့သူဒီမဲတွေကိုလည်းသွားနိုင်လာနိုင်တဲ့လူသူတို့ပိုင်တဲ့လူသူလိုက်ပြီးတော့ကျိတ်တွေလူသူကလိုက်ပြီးတော့မဲဆွဲပြီးတော့ဒီဥစ္စာကိုကောက်ယူလာတယ်သူဒီမဲတွေတကယ်တကယ်ကျမကြီးမကောင်းလို့မသွားနိုင်မျက်စိမကောင်းမျက်စိမုန်တဲ့လူတွေကြတော့သူကဒုတိယကရောက်တဲ့ကိုင်းတွေကိုသူကတဲတွေလိုက်မကောက်ခွင့်နဲ့ရွာထဲမှာသူတို့ပိုင်တဲ့ကိုင်းတွေကိုပဲသူတို့လူတွေကိုသူကသူမဲဆွဲလို့ရတဲ့လူပဲကော်မရှင်တွေကသူသဘောနဲ့သူလိုက်ပြီးကောက်ပြီးတော့ဒီထဲကိုထည့်ထားပါတယ်ထည့်ပြီးသားလဲသူတို့အိမ်မှာသူတို့တိတ်ထားပါတယ်အခုကျွန်တော်အခုတရင်ကြတဲ့အရာဆိုရင်သူတို့မိုးလင်းလာနဲ့6နာရီထိုးပြီးတာနဲ့ဒီဂျိုရီမဲတွေကကျွန်တော်တို့စုံတဲ့လူကိုအကုန်လုံးသူတို့ဖောက်ပြီးတော့စစ်ဆေးဖို့တိကျလုပ်ဖို့ဆိုပြီးတော့ကျွန်တော်တို့မှစည်းနေတယ်ရောက်ရှိပါတယ်အခုကျတော့သူတို့သဘောနဲ့သူတို့မဲတွေကိုတိုးဝဲထားပြီးတော့လုံးဝသူကထုံးမပြပဲနဲ့သူသဘောနဲ့သူထားတဲ့ပုံကမြင်တွေ့ရှိရတယ်